လာပါပျော်ရွှင်ဖွယ်တင်ကြံရေကစားပွဲအခါသမယတွင် for our constancy မတင်နဲ့တင်မိသားစုအားလုံးကိုပေးကင်းလုံခြုံပြီးပျော်ရွှင်သာရသောနှစ်သက်ကိုဆုတောင်းပေးပါရရောယူဆောင်လာပါစေလို့ဆုတောင်းပေးလိုက်ပါရောတင်ကြံရည်သည်ဆိုရင်ပူပန်မှုများကယောဂဝေဒနာများကိုစေကြောပဲဖြတ်ပြီးချမ်းသာရေးကောင်းတဲ့နေ့ကိုယူဆောင်လာပါစေလို့ဆုတောင်းပါရောပျော်ရွှင်ဖွယ်